အားလုံးပဲမင်္ဂလာပါ။ပတ်စဉ်တင်ဆက်နေကြတန်လွင်တိုင်းမီဒီယာရဲ့တန်လွင်ကဗျာစီးဆင်းရာကဗျာအမှုပညာတင်ဆက်မှုကဏ္ဍလေးကနေပြန်လည်ကြိုဆိုပါရစေ။ကျွန်တော်ကတော့ရင်ချမ်းဦးပါ။ခုတစ်ပတ်ရွတ်ဆိုမဲ့ကဗျာလေးကမျက်ရည်များဒီကဗျာလေးကိုကဗျာဆရာကြည်တင့်ကရေးပွဲထားတာပါ။ဒီကဗျာလေးအကြောင်းကတော့ဒီတစ်ပတ်ဝန်ထဲကနေထိုင်ုံတွေကတခုစကားစာဒေါ်လာရေးအားကောင်းတဲ့ဒေသတွေမှာကလေးတွေရဲ့ကလေးတွေစာသင်နေတဲ့အကြောင်းတွေအဲ့လိုစီးရေးပြတ်မှတ်မဟုတ်တာတွေကိုတိုက်ခိုက်တယ်အဲ့အဲ့လိုမျိုးအပြစ်မဲ့ကျောင်းသားလေးတွေကလေးတွေဟိုတည်ဆုံရတဲ့ဖြစ်စဉ်တွေရှိတယ်ဒါမျိုးကိုကဗျာဆရာကသူ့ရဲ့စိတ်ခံစားမှုနဲ့ရေးဖွဲ့ထားတာပါမျက်ရည်များစကားတခွန်းမှမပြောနိုင်နှုတ်ဆက်ဆွန့်အောင်ငါတို့ကလေးတွေပြန်ပေးငါတို့ရဲ့ကလေးတွေပြန်ပေးငါ့မှာဒါပဲပြောစရာရှိစာသင်ကျောင်းဟာအဆင်ပြေပြေမဟုတ်ဘူးကလေးတွေရဲ့ရေမောတံတွေပျော်ရွှင်မြူးတူးကစားတံတွေပြီးတော့ကလေးတွေရဲ့အနာဂတ်တွေငါတို့ကိုပြန်ပေးဇက်သိန်းဟာ happy ending ဆိုရင်တောင်ငါတို့မှာကလေးတွေမရှိရင်အခွန်ပဲငါတို့ကလေးတွေပြန်ပေးငါတို့ကလေးတွေပြန်ပေးกว่าစာတင်ကြောင်းဟာအဆင်ပြေပြေမဟုတ်ဘူးကဗျာဆရာကြည်တင်ရဲ့ကဗျာပါတန်လွင်တိုင်းမီဒီယာရဲ့တန်လွင်ကဗျာစီးဆင်းရာကဗျာလူပညာတင်ဆက်မှုကဏ္ဍလေးကိုပတ်စဉ်ကြာသာပတိနေ့တိုင်းတင်ဆက်နေပါတယ်အားလုံးကိုစိတ်နှပြကျမ်းမာချမ်းသာကြပါစေ